အားလုံးပဲမင်္ဂလာပါဒုက္ခ YouTube Channel လေးကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့ Sunday အထူး special အနေနဲ့ဆရာကြီးတော်ရဲ့ဝတ္ထုတူတူလေးကိုဖတ်ပြပေးမှာဖြစ်ပါတယ်ဝတ္ထုခေါင်းစဉ်နာမည်ကတော့ချစ်တယ်လို့မှတ်ပါတဲ့လူတယောက်ကတယောက်ကိုချစ်တာအပြစ်ရှိပါသလားမင်္ဂလာရှိတဲ့အလုပ်ပဲအပြစ်မရှိပါဘူးဒီလိုပြောကြမည်ဟုတ်ကဲ့ကျွန်တော်ပြောပါဦးမယ်မိသူမှအပြစ်ရှိသူကိုကိုယ့်ဘာသာကိုဝေဖန်ကြစေလိုပါသည်ထိုနေ့ကတသက်လုံးအရှည်ထားလာတဲ့သဘင်ကိုအနှဲငယ်ညှက်ပြရင်ထူးထူးခြားခြားစိတ်ကူးပေါက်သောနေ့ဖြစ်တယ်အမိနဲ့ဝေးနေတော့လှုပ်ချင်တာလှုပ်တဲ့သဘောပါအမိကသဘင်တို့ညှက်တာလုံးဝမကြိုက်ပါထို့ကြောင့်ဤဆက်ရသဘင်ဆိုင်ကိုတွားပြီနည်းနည်းလေးတူလိုက်ချင်လို့လုတ်ပြီးအောင်ဇပင်ညက်ဆရာကကျွန်တော်ဇပင်လေးကိုကြည့်ပြီးနှမျိုးဇရာကြီးဆရာရဲ့တဲ့နှမျိုးလည်းမတတ်နိုင်ဘူးလောလောဆယ်ဇပင်ပဲတူချင်းနေတာလို့ဆိုတော့ဇပင်ညက်ဆရာကသူ့ပစ္စည်းတွေယူပြီးဇပင်ကိုစကိုင်းကတရွှန်ရွှန်မြည်တံနဲ့အတူနှစ်ပေါင်းမြောင်များစွာမွေးမြူထားသောဇပင်များကိုအထွေးလိုက်ဝန်းနေတယ်လို့တော့ရှိတာဆရာအခုဘာစာအုပ်တွေရေးနေလဲအေးဇပင်ညက်ဆရာရဲ့အမေးကြောင့်အနေငယ်လန့်သွားတယ်နောက်မှသူ့ကိုမှန်နေရကြည့်ပြီခမ ्या ကျွန်တော်စာကိုဖတ်ဘူးလို့လားဇပင်ညက်ဆရာကခါဟဟပြုံးလိုက်ပြီဖတ်ဘူးတာပေါ့ဆရာရင်ကျွန်တော်တင်ပေကမလဲဒီဆိုင်ကခေါင်းလျှော်တွေကောင်မလေးတွေအားလုံးလည်းဖတ်ဘူးကြတယ်ကျွန်တော်ကလည်းဘာပြောကောင်းမလဲအဆကနေကဘဝင်ယူကိုအခုလိုပရိသတ်နဲ့တွေးတော့ကြည်နူးတာပေါ့အေးဗျာအခုလိုတွေးရတာဝမ်းသာပါတယ်ဘယ်ဟုတ်မလဲဆရာရင်ကျွန်တော်ကဝမ်းသာရမှာပါကကြီးတန်ကတရွာရွာဒါနဲ့ဆရာဟိုစာအုပ်ကိုကျတော့ကျွန်တော်သဘောမပေါက်ဘယ်စားဦးလဲဟုတ်လေဇပင်ညက်စရာများစကားများတတ်တယ်ဆိုတာပြောမယုံကြုံဘူးမှတိတယ်အဲ့ဒီကစားပြီးဇပင်လေးညှက်လိုက်ကျွန်တော်ကိုစကားတွေဖောင်ဖွဲ့လိုက်နဲ့ကြုံဆိုတဲ့ကောင်ကလည်းတိတယ်မဟုတ်လားဒါမျိုးဆိုရှက်ချင်အောင်ဆောင်ပြီးကောင်းကြီးငုတ်လက်ချင်းရှက်ပြီးတော့ကြည်နူးနေတာကြာတော့ညောင်းတယ်လို့ဖြစ်လာတယ်အဲ့ဒီတော့မှခေါင်းပေါက်ကြည့်လိုက်တော့ဟင်းမှန်ထဲမှာညီနေရသည့်ကိုဘုံကိုကြည့်ပြီးလန့်သွားမိသည်ဒါငါမဟုတ်ရလားဖះဖះဇပင်ကခေါင်းပေါ်မှာတလက်မလောက်ဖယ်ကြံတော့ဤနောက်မယုံနိုင်စွာကိုယ်ဇပင်ကိုပြန်ဆမ်းမိထိုတော့မှဇပင်ညက်ဆရာလဲတတိယသွားဟန်နေဟာမျက်လုံးကြီးပြူပြီးကျွန်တော်ခေါင်းကိုမယုံနိုင်စရာငေးကြည့်နေသည်အတန်ကြာမှလက်လွန်သွားပြီဆရာသူစကားကတခုံးနေကျွန်တော်မှာတော့ဂရုံကြီးတစ်လုံးပန်ရပြီကျွန်တော်လေးစကားမျိုးကောင်းကောင်းနေပြောလာတာအဲ့ဒါဗဇက်ကမလွန်မဲလက်ကလွန်သွားတာဘာပြောလို့ရတော့မှလဲကျုပ်ဇပင်နေပြန်ဆိုင်ပေးဆိုလဲရတာမှမဟုတ်တာနောက်ပြီးသပင်ညက်ပိနေတာကကိုပိိတ်တယ်လေဒါကြောင့်တက်ပြင်းချပြီရပါတယ်ဗျာကျုပ်ကုသူကံပေါ့အပြင်းသာတက်လိုက်ပါတော့ကျွန်တော်စကားကြောင်သပင်ညက်ဆင်ရမျက်လုံးဝင်းလက်သွားသည်ဒါဆိုကျွန်တော်ပြောဖို့ကြံသေးတဲ့နှစ်ဥစ္စာအဆုံးတက်လိုက်တော့မယ်ဆိုပြီးချတော့တာဒါရိတ်တာကိုနှစ်ဥစ္စာပြောရိတ်တာကိုလည်းဘယ်တက်နိုင်မလဲရှေးဘွားကုသူပေါ့ကို့စာဟုကြောင်ပြောတော့ပီတီကြီးနဲ့ငြိမ်နေရတယ်သပင်လည်းညက်ပြီးရောဆရာသမားကဆရာသပင်မွေးနေနေဆိုတော့ကောင်းမှတခါတည်းလျှော်သွားပါလားအေးသူပြောတဲ့အစီအစဉ်ကမဆိုးကို့ဘသာကိုဆိုကောင်းကတော်ယုံနဲ့လျှော်ဖြစ်တာမဟုတ်ဘူးဒါကြောင့်အီလီအဲ့ဒါလည်းမဆိုးပုံဆိုပြီးပြန်ပြောလိုက်တယ်ဆရာသမားကဝမ်းသာအားရပင်ဟေးကောင်မလေးတို့ဆရာကောင်းချုံမဲတဲ့အော်သန်နဲ့အတူကောင်မလေးတယောက်ပြုံးကြီးထွက်လာသည်လာဒီဘက်မှာဆရာဆိုပြီးကောင်းချုံတဲ့နေရာခေါ်သွားသည်ပြီးတော့ကျွန်တော်ကိုပက်လက်အိတ်စီပြီးခေါင်းကိုရေလောင်းကအခုဘာဒီရင်းနေလဲဆရာဟင်ကျမကဆရာရဲ့ဝတ္ထုတွေဖတ်ပါတယ်ဘသူမဆိုကြည်နူးတာပေါ့နော်ကောင်မလေးကကျွန်တော်ရဲ့ရှိစုမဲဆိုလက်ကျန်စပင်လေးကိုရည်နဲ့ပြောင်းအောင်စီးပြီကျမဖတ်ဖူးတဲ့ဝတ္ထုကအေးမျက်နှာပါတခါတည်းစီးလိုက်ပါလားဆရာဗျာမျက်နှာပါတခါတည်းစီးလိုက်ပါလားလို့ဆရာမျက်နှာကအစီပြန်တယ်လीဟုတ်တာကို့မျက်နှာကအဆကနေကအစီပြန်တယ်လीဒါနဲ့ပဲဟင်ကောင်းပြီလीလှုပ်ကြည့်တာပေါ့ဟုဆိုလိုက်သည်နိကောင်းမလေးကဝမ်းသာအားရပင်မျက်နှာကိုရေလောင်းချလိုက်သည်။နောက်သူ့လက်သွေွယ်လေးကမျက်နှာပေါ်တရွေ့ရွေ့သူ့လက်နှာခေါင်းပေါ်ရောက်သည်နှင့်နှာခေါင်းထဲရောက်လာသောညှီဆို့ဆို့အနံ့ငါးဟင်းနံငါးနံကမှငမြစ်ချင်းကိုမြစ်ချင်းနဲ့ရောထန်ရောချက်ထားသည့်အနံ့နံလိုက်တာမှလွန်ရောထိုလက်ကြီးနဲ့မျက်နှာလာကင်နေသည်ဆိုတော့စဉ်းစားတာကြည့်ကျွန်တော်လည်းတီးမခံနိုင်တော့ပဲညီမလေးလက်ကငါးနံရတယ်ထင်နေတော့ဆိုတော့ကိုငတိမက
哦，嘿嘿，咋了？咋看那吧？谁呀？面那谁比端严？都没那个表端嘛吧？好的，谁呀？我刚学毕业嘛，说说，他们啥人？那当我师傅，那个他们那都被泡泡卡差了，我拿多少哩？我拿多少？哦，果敢让别人安那样没崩？都看见，今我刚学毕业了喽，那当我师傅，那个他们那都被泡泡卡差了呀了的，伊哩，狗逼的呸！都没别的了，今我困了呗，睡吧睡着吧。好嘞好嘞，今我面那肉没地，面那水比都那个肉别多嘞，把那嘛没羊肉。第六呢，刚我啥小面哟，哎，你知道吗？都个，哦，谁家啥屋里这么没米的了，别苗别米了，下来，哦，你下吧嘞。干嘛哩呀？今我皮子干嘞，加油。都拍铺的面，今我外头的也讲，今我刚我小兵表别嘞。把他妈肉这等等这硬硬包喏，加肉那谁来的喽？玉米来的喽？皮来嘞？那地产进来着，比那个今朝路刚小都利用了变多呗。搞么哩呀？今朝也得了马路牌系列视频个小路没比的，前前那看你下来变了嘞。咋讲？没比的有啦贵，看哪里是呀？超欧牌见到嘞。都讲个啥欧手王表表面崩，我看你没看那路了讲，一定勇敢踏呗，多把比贵，收了我。搞么哩呀？都不拉你呢，今朝狗狗变帅吃呗。哦，你把我吓一，怎么样？谁也不认得，是吧？所以刚学会的刚嘛都会，阿达那里对了，谁呀？多好比，心里我都包包多好比，个对路路的都包他来着嘞，没带来尿布，哪里个来的都微微出比，没里的都看看也够没，呸呀呸呀，都表露面上比完的，手掌压着嘞，表露我比谁呀？那我把你噎他的嘞，给叫嘛贵。哈，讲的是呀，客家讲说着别的讲不，都没上盘没事呀。哦，来地不？这边人生啊，边穿着六个七八七斤的嘞，一边要着呢，努力出机会，上出机穷他那种吹的个没穿着，讲的呀，公开的呗。但那边龙王没带来那双，应该讲你的我，俺们也都听的过，俺对路皮皮听的，俺有谁敢不比较吧？说着，阿龙腿腿别别的，哈，龙江话，过去。估计灭龙的来那边，说不定，干嘛干啥？谁敢对半夜嘞？谁敢要着三万嘛个？哦，三万了，扒皮路嘞？你们讲路三万，狐狸搞你个改变，三万嘛搞你哩？你们讲人三对面的不三爷，没好不啦？哦，都来狗屁的吧啦？说的一点的，切到激怒多的哩？三万嘛个都那间的，先别个胡套里套漏的，冒死呀？啪！哦，水土不冒都表了吧死呀？哦，爸妈妈没肉，冒大一来滴，爹妈的爸妈谁可能拿节目？咦，弟弟们好啦，鸡肉肉俺这看来的，必然的差不多漏油。你把哦是呀，把漏嘞，闹得龙卷的嘞，啪！露露你面一张完美的，骨干的枪给啥他没叫的，谁突破手乱叫，大呼西洋文盲啊，都来这个谁突击喵喵逼，谁要看路土逼的，都伢说得漏没？阿拉当阿弟，谁家叫着故事呀？说着鸡尾酥那边，那龙都还背来的。爹妈的排骨，一边呢不得那。这把看到阿弟面皮为了啥呀？皮啊皮啊皮啊！七路头那边，俺这看了一把嘞。这个表了吧？谁呀？路没面不见的那个，谁偷背进的啊？看路里，看路。这把嘛，谁呀？我面面欧巴子、南巴子，路苏州那家嘞？啊，没把呗？谁呀？好个，哦。这里个阿弟弟要送路，阿杜啊来不了。今年个云南的三亚委托将表里头加来的，这马个让三亚鸡肉个，这马肉那么内的表路，都是那三亚个对对不进的阿叫，阿弟皮皮，新皮皮，三亚为啥为啥表北京的叫表家的嘞？一边哈，记住这马的，记住没的呢？哦是呀，这马让都路个沿对来的，你都是要铺内里头的，俺是让我们要对铺路，好的呢？是呀，三亚的苦苦片，这马是一样嘛，这马是个穿嘛，都是短嘛的。后边那边，大妹妹，谁呀？小大妹说着，何况你王大壮，这嘛碰了三杯来没闹事呀？别，这老几嘞，连着路没好地方呀？这个倒霉有啊嘞，爹妈那盘龙，龙筋的龙割下来的，哪那个龙年嘞，白天天的呀，照样的没表糊，给别吃大了，吃大把呗，大伙吃大阿皮拉路输赢，今朝不路边表演嘛嘞别，老老子各种得龙嘞。四龙金的龙，土地那个路挂多少呗？
嘿嘿，好嘅，琵琶衣，都努力喏。